mingla ba khabya di takhaw daw le chano marketing ne ya ma pyaung lwin ba le marketing ya ase pain takhu law ko be chano sa swei ni chin na ma no chano lo marketing paw la bi naw pai ma daw shauk ka chano lo a mya yi chano lo ho sin sat ba pya tong kae da paw no adu de name ji ni ne the ma lo ba yi pa le so lo chano lo marketing ne pat de lo 4 piece pa de no 4 piece ne pi de pi lo di SWOT analysis lo ha myo ba da lo marketing takhu da mho paw da hr lo ba lo pat ka le tong na shi de admin ya le tong na le shi de naw pi lo the sales about the editor ni ru so ma mi pa la de now marketing ma a thong mya de ha ma ba pa la le so ro stb so de segmenting targeting and positioning so ra le ko pa la ke de no da a thu a phit bo no thu phit chin ni sha sha ti aw pyo a me so yin chano lo 4b so de no product no product place no price promotion so de ha myo we bo no pi lo ကျွန်တော်နောက်ပိုင်းမှာလာထပ်ပါလာတဲ့ဒီ segmenting targeting positioning ဆိုတာကိုကြည်ကြည်ပြန့်ပြန့်လေးတုံးလာတာပေါ့เนาะဆိုတော့အကောင်းကြီးပြန်ပြီးတော့စာနှွေးကြည့်ပေးရရင်ကိုထုတ်မဲ့ product ကိုเนาะကိုထုတ်မဲ့ product ကို product ထုတ်ပြီးပြီဆိုရင်ကဲဒီ product ကိုဘယ်နားမှာရောင်းမလဲဆိုတဲ့ place case စဉ်းစားတယ်ဘယ်နားမှာ place စဉ်းစားပြီးရင်ဒီဟာနဲ့ပတ်သက်လို့เนาะဘာ promotion တွေလုပ်တင်နေလူတွေဆွဲဆောင်မှုရှိအောင်ဘယ်လို communicate လုပ်အောင်လဲဆိုတော့စဉ်းစားတဲ့ promotion ဆိုတာပါလေအဲနောက်ဆုံးကျတော့ pricing လူတွေဝင်နေတဲ့ဈေးနှုန်းကဘယ်လောက်လဲဆိုတော့ဒီကအရင်တုံးတဲ့နေဆိုတော့ဒီ 4B မှာပြောတယ်ပေါ့နော်အဲ 4B ပဲနောက်ပိုင်းစင်မစင်မနဲ့ဒါ 7BD ဖြစ်လာတယ်သူ 11BD တုံးတယ်သူကြတော့အခု 4B နောက်ပိုင်းမှာဆရာကြီးဒေါက်တာဖိလစ်ကော့ဒလာထပ်ပြီးတော့ 4B plus 3ဆိုတာထပ်တက်အက်လုပ်တာလည်းရှိတယ်ဒါလည်းကျွန်တော်ဆွေးနွေးပြီးသားပါနော် segmented targeting position training ကြတော့အကောင်းကြီးအဲ့လူတွေဘယ်မှာရှိလဲဆိုတော့ကျွန်တော်ဆရှာအကောင်းကြီးငါတို့ဈေးလည်းတည်ပြီးရောင်းမဲ့ product လည်းတည်ပြီးဘလို့ရောင်းမဲ့ဆိုတာလည်းတည်ပြီးအကောင်းကြီးအဲ့လူတွေဘယ်မှာနေလဲဘလို့အမျိုးအစားတွေလဲဆိုတော့ segmenting ဆိုတာ segmented ပြန်ရှာဆိုတော့ဒီလူတွေကဝင်ငွေတလောက်ရှိရတယ်အတက်ရဲ့ဘလောက်ကဘလောက်မှာရှိတယ်ရန်ကုန်မှာလားမန္တလေးမှာလားဆိုတဲ့ segmenting ကိုဆက်ပြီးတော့ခွဲအောင်ခွဲပြီးပြီအဲ့လူတွေကဝင်ငွေလည်းသိပြီး segmenting နဲ့နေတဲ့နေရာလည်းသိပြီးအတက်ရဲ့လည်းသိပြီးဆိုမှာ targeting ကောင်းပြီဒီလူတွေစိတ်ဝင်စားအောင် targeting ဘယ်လို target ထားမလဲဘယ်လိုဥဆောင်မလဲဆိုတဲ့ဟာကိုစဉ်းစားရတယ်စဉ်းစားပြီးတဲ့အခါမှာကောင်းပြီသူတို့ target ကိုထားပြီးပြီဆိုရင်သူတို့ကိုယ်စိတ်ဝင်စားလာအောင်ဆွဲဆောင်မှုကိုသူတို့စီထိရအောင်ဘယ်လို position နဲ့ကိုနေမလဲဘလလကူပြောရင်ဗျာကျွန်တော်တို့ငယ်တော့ဟိုဟိုငယ်တော့လူမျိုးဘွားတော့လူမျိုးစလှဲ့ပြီဆိုတဲ့ခါကျရင်ဒီကကလေးနေတော့ထူမှာမဟုတ်ဘူးပေါ့နော်ကျွန်တော်တို့ကလူမြင်အောင်ကျွန်တော်တို့ကလူကိုထင်ပြရတာတွေရှိတယ်ပေါ့နော်။အမှចောင်းစင်ចောင်းမြန်လေးမှာကိုထင်ပြရတာတွေရှိတယ်နော်။ဟိုကိုထင်ပြတဲ့ခါကျတော့အော်သူ့ပါလားကိုပါလားဆိုတဲ့ဟာမျိုးပေါ့ဆိုတော့ position နေဆိုအဲ့ဒီဘောပဲ။ဒါပေမဲ့2019 20နောက်ပိုင်းပေါ့နော်ဒီ data ထင်ရှားတော့ဒီ post covid နောက်ပိုင်းမှာ technology ကအများပြောင်းလဲသွားတယ်။အများပြောင်းလဲတဲ့အချိန်မှာဘာကြီးပါလာလဲဆိုတော့ AI လို့ခေါ်တဲ့ artificial intelligence အများပေါ်လာတယ်။ကော artificial intelligence ကိုကျွန်တော်တို့ကဟိုစမ်းလားဆိုတော့ artificial intelligence ကတကယ်တမ်းပြောင်းရင်1940ခုနှစ်တည်းအတွေ့အခေါ်ရှိတယ်။1950မှာစပြီးတော့ automata ဆိုတဲ့ဟာမျိုးနဲ့စဉ်းစားတယ်။စဉ်းစားရင်းနဲ့မှ3D နဲ့ဘာစဉ်းစားလဲဆိုတော့ set တီကိုငါတို့ program ချလိုက်ရင်လုံနိုင်တယ်လို့လူတွေရဲ့အုံနောက်တရတဲ့ program ဆိုရင်ငါတို့လူတွေလုတ်တဲ့အလုပ်ကိုလုံနိုင်ပါပဲဆိုတွင်းတွင်းတွင်းနဲ့ဒီနေ့ AI ကလူလောက်နည်းနည်းကိုလူတွေကြော်ပြီးတော့မှ open AI ဆိုရင်ဒါချိန်ခေါ်မှုတွေတွေ့ရနေတဲ့ technology မှာဖြစ်လာတယ်နော်ဆိုတော့ AI လဲစပေါ်လဲပေါ်ကျွန်တော်တို့ကြည့်တဲ့ဟာကအင်္ဂလိပ်ကတစ်မျိုးဖြစ်သွားတယ် shutdown ကတစ်မျိုးဖြစ်သွားတယ်ဥပမာဆိုရင်ဗျာခင်ဗျားတို့ကျွန်တော်တို့ပဲကြည့်နော်ဥပမာဆိုရင်ကျွန်တော်ပေါ့မောင်မြင့်စော်ဒီအရရှိသည်ဟိုအသားဖြူသည်မောင်မြင့်စော်ဒီဝင်ငွေသည်ဘယ်လောက်ရှိသည်နော်အော်ဆယ်ဒင်းဆိုလဲဆယ်ဒင်းဆန်နဒင်းဆိုလဲဆန်နဒင်းနော်ဒါမှမောင်မြင့်စော်ဒီလက်ဖေးဆိုင်အမြဲတမ်းထိုင်ဒီမောင်မြင့်စော်ဒီဘာစားဒီမောင်မြင့်စော်ဝင်ဝင်နဲ့တူမောင်မြင့်စော်ဒီဘယ်အင်ကြီးတွေဝင်နိုင်လဲဘယ်ဝစ်စားတွေဝင်နိုင်လဲဆိုတာတွေကိုကျွန်တော်ကမောင်မြင့်စော်အနေနဲ့ကျွန်တော်သတ်မှတ်လိုက်တာဟုတ်ပြီနော်ခင်ဗျားတို့ဆိုလဲအဲ့လိုပဲခင်ဗျားဒီဝင်ဝင်မျိုးစားဘယ်လောက်ရှိတယ်ဘယ်နေမှာနေတယ်ဘယ်လိုစားလာတောက်လာကြိတ်တယ်ဘာတွေတော့ဘယ် brand တော့သုံးဆွဆဲဆွဆဲမြင့်ပဲရှိတယ်ဆိုတော့ကျွန်တော်ခွဲလိုက်တာအဲ AI ပေါ်လာတဲ့ခါမှာလူတွေပဲပို့ပြီးစဉ်းစားတဲ့ခါကျမှသူတို့ကဘာပြောလဲဆိုဟိုးဆရာမောင်မြင့်စွာတယောက်တည်းမဟုတ်ဘူးအများကြီးဆိုတာပြောလိုက်တယ်အဲ့လိုပဲခမရလည်းတယောက်တည်းမဟုတ်တော့ဘူးအများကြီးဆိုတော့ပြောလိုက်တာအဲ့မှာကျွန်တော်စဉ်းစားတယ်ဟုတ်ပါမလားပေါ့တကယ်တကယ်လည်းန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 ည်းတွေးကြည့်တော့ဟုတ်တယ်ဗျဘာဖြစ်လို့လဲဆိုတော့ခုနပြောသူတွေဘာလို့မောင်မြင့်စွာအများကြီးလဲဆိုတော့အဲ့လိုဒီမောင်မြင့်စွာဒီမင်္ဂလာဆောင်ပွဲတစ်ခုသွားရမယ်ဆိုရင်ဒီလိုပုံစံနဲ့တော်လို့မရတော့ဘူးနော်စတိတ်ခေါ်လာရင်တိုက်ပုံနဲ့နော်အနည်းဆုံးတော့ဝိတ်ပြီးတော့သွားမှာခေါင်းလေးပါလေးဖီးစတိတ်ရကလေးဖီးအောင်အဲ့မင်္ဂလာဆောင်မှာပန်းကုန်းစုရမှာလို့လက်ထပ်လက်မှတ်ထိုးပေးရမှာလို့လက်စုပ်ပေးရမှာလို့ဆိုရင်ဒီတဲ့ပုံပြီးတော့ဟောတာတန်းတန်းနဲ့သတို့သာသတို့မိကဘာဝင်မှာလဲအဲကိုကဘာဝင်ရမှာလဲဆိုတာဖြစ်လာပြန်အဲ့လိုပဲဒီမောင်မြင့်စော်ပဲနိုင်ငံသားသွားပြီးတော့အစည်းအဝေးတော့တက်ရမယ်ဆိုတဲ့ခါကျတော့ဟောလူလူသူလူကုတ်ဒီတစ်ခါမှဝေဖူးတဲ့တာကြီးတွေဘာကြီး
ပြီးပြီးတော့သွားမှာပဲအဲအဲ့အချိန်ကျတော့လေပြောတဲ့စကားဗမာလိုပြောလို့မရတော့ဘူးအင်္ဂလိပ်လိုပြောမယ်ဟာဖြစ်လာနော်အဲအဲ့လိုပဲမောင်မြင့်စော်ဒီမိသားစုနဲ့အေးစစ်စစ်နော်ငပလီတို့ချောင်းသာတို့သွားမယ်ဆိုတဲ့ခါကျရင်လေဘောင်းမီတို့နဲ့ဟာဝေယန်ရှက်နဲ့နော်ကလေးတွေတဲ့ beach မှာသွားရဲဟာဆိုတော့ကောင်းပြီအဝေစားနဲ့ပုံစံတိုင်းပဲပြောင်းလာဆိုတော့မဟုတ်ဘူးဗျထပ်စင်ခဲ deeply ဝင်ကြည့်တဲ့ခါမှာအတွေးခေါ်ရအယူဆတွေပါအဲ့အချိန်နဲ့အချိန်နဲ့အချိန်တိုင်းမှာပြောင်းသွားတာတွေ့ရတယ်။ဆိုလိုတဲ့သဘောကမင်္ဂလာဆောင်သွားနေတဲ့အချိန်မှာကျွန်တော်နေတဲ့ timing တပုံကဟာဟာဟီဟိုးတဲ့သွားလို့လို့မရဘူး။နေကောင်းလာတဲ့ငယ်ချင်းမှာသွားလို့လို့လည်းမရဘူး။ဘာဖြစ်လို့လဲဆိုတော့ကိုကဘန်ကုတ်ဆုပြောင်းလို့ဆိုတော့အိန္ဒိယတစ်ခဲကနေပေါ့ဗျာခန့်ငယ်ကြီးပေါ့နော်သူတို့ဆိုဘုတ်တွေမှာတက်တက်ထားလဲ VIP လို့ VIP လို့ခေါ်မှာတခါမှလည်း VIP မဖြစ်ဘူးပါဘူး။ဒါနဲ့အဲ့ခိုက်တိုင်လေးမှာပေါ့နော်သွားထိုင်နော်အဲ့လိုပဲနိုင်ငံသားသွားတဲ့ခါကျတော့လေဟီးဟဲဟီးဟဲသွားလို့လို့ရလားဆိုတော့မရပြန်ဘူးလို့ကိုယ်နဲ့သူနဲ့ဘာသာစကားအခက်အခဲရှိတာလေကိုယ့်ကိုဘလောက်ကြီးပဲအင်္ဂလိပ်စကားကိုရေးတောက်နေနေပဲပြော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 ဗမာလူပြောဗမာလူပြောပဲလေကိုယ်ကဗမာလူပြောပြောပြောခေါင်းထဲမှာအင်္ဂလိပ်လိုစဉ်းစားအင်္ဂလိပ်လိုပြန်ပြောရတာကိုနော်ဆိုတော့ဒိုင်းနဲ့ beach မှာသွားတဲ့ခါကျတော့ကိုယ်နေတဲ့ပုံစံနဲ့ခုနပြောတဲ့နှစ်ခုနေကအရန်กว่าပါတယ်ဆိုတော့လူက segment တက်ခါမှာတယောက်တည်းမဟုတ်ပဲနဲ့မျိုးစွာရှိတယ်ဆိုတဲ့ဟာကိုကျွန်တော်တို့ကလက်ခံရမလို့ဖြစ်လာတယ်လေလေလက်ခံတဲ့နဲ့ထဲပါလာတယ်။အဲ့လိုလက်ခံတဲ့ခါကျတော့ marketing ကဝင်လာပြီ။ဒါဆိုရင်မင်းဘယ်မောင်မြင့်စော် DBC ရောက်မှာလဲ။မင်္ဂလာဆောင်သွားနေတဲ့မောင်မြင့်စော်ရောက်မှာလား။နိုင်ငံသားသွားနေတဲ့မောင်မြင့်စော်ရောက်မှာလား။ beach သွားနေတဲ့မောင်မြင့်စော်ရောက်လာလား။ဒါမှမဟုတ်နေဆာဒူဘမောင်မြင့်စော်ရုံတက်နေတဲ့အချိန်စာတင်နေတဲ့အချိန်ကိုရောက်မှာလားဆိုတော့ဘာဖြစ်လို့လဲဆိုတော့အဲ့အချိန်နဲ့အဲ့အချိန်နဲ့အချိန်နဲ့မှာအဝေစားအသွင်ပြေးအပြုတ်မှုတွေမဟုတ်အထွေးခေါ်ပါပြောင်းလဲသွားတယ်ဆိုတော့စပြီးတော့ရှိသွားတယ်ဆိုတော့အဲ့ဒါကိုလေဘာကဆန်းလာလာလဲဆိုတော့2021 20မှာ DHL ကသူ့စီမံလာတဲ့ customer တွေကိုသူရန်ကဘာမှာနှက်ပြီးတော့ဆန်းလာလာရှိတယ်။ block down ခွဲလိုက်တယ်ဆိုတော့တယောက်ကို block ခွဲနိုင်မလဲဟေ့ဆိုတော့ DHL ခွဲချစ်တဲ့လူတယောက်ကို8000ငောင်းနဲ့9000ကြာကြီးခွဲလို့ရတယ်လို့ပြောတယ်။အမျိုးမျိုးပေါ့နော်။မနေ့မှရှိတဲ့ချိန်နေ့လယ်မှရှိတဲ့ချိန်စနေတနင်္ဂနွေမှရှိတဲ့ချိန်ခီးထွက်တဲ့ချိန်အမျိုးမျိုးခွဲလိုက်တာ။ခွဲလိုက်တဲ့ခါမှာဘာတွေ့ရလဲဆိုတော့ login မှုတွေလည်းအချိန်ကန်းတဲ့အချိန်ကန်းနဲ့ကန့်သတ်ဖြစ်တယ်အများကြီးရှိလာတယ်။ရှိလာတဲ့တဲ့အဲ့လိုဒီအားလုံးပေးရတဲ့ service တွေနိုင်စံဝန်တွေလည်းခွဲပြားခြားနားပါတယ်ဆိုတာရှိပါတယ်။ကောင်းတဲ့ချက်ပြောရမလား။အဲ့ကောင်မှဓာတ်ကြီးဒုံးဆိုရင်မှန်သွားရင်တော့ခင်ဗျပါခင်ဗျပါဘလူးကမကြိုက်တော့။နော်။အဲ့ personal တွေမှာဒီချိန်မှာမမျိုးဆိုတာဒါလိုချင်နေဆိုတဲ့အချိန်မှာဒုံးဆိုစားပြစ်သွားပြီဆိုရင်မိသွားပြီဆိုရင်ကွက်တည်ပဲ။ဥမာဗျာကျွန်တော်တို့ကနိုင်ငံခြားနေလာတာနည်းနည်းဟိုနှစ်ပတ်သုံးပတ်လောက်ပေါ့နော်။နေလာတဲ့ခါမှာဗမာစားဗမာသမီးငတ်တယ်။နော်ဒိုင်းနဲ့ဗမာစာတမန်တင်ရှားခက်တဲ့ခါမှာကဲယူရီးယားစာလေးလောက်ကလားစာလေးလောက်တွေဒုံးဆိုရင်ကျွန်တော်တို့ကကျဉ်တ်သွားအဲအဲ့အချိန်မှာကျွန်တော်ရှေ့မှာကလားစာနဲ့ယူရီးယားစာနဲ့ပတ်သက်လို့တခုကကြောင်ကြောင်ဝင်လာပြီဆိုဘလောက်ပဲဝေဝေးသွားတော့မှာပဲဘလောက်ပဲနီးသွားတော့မှာအဲဗမာဆိုင်ဆိုတော့ပြောမနေနဲ့ပတ်စံနာပေးရအချိန်ရှိတော့သွားတော့သွားပြီဘာဖြစ်လို့လဲဆိုတော့သူ့ထမင်းပြုတ်ကလေးပဲဟိုထမင်းစီစံလေးပဲရောင်ရောင်နော်ဒါမှမဟုတ်ထမင်းနဲ့ကြက်တိုင်းပဲရောင်ဗမာစာဒီဇိုင်းဆိုင်တော့ဗမာလူစကားပြောရတာသူများလုံးဒီသုံးပတ်လောက်ချလို့ဗမာလူမပြောဘူးဆိုကျွန်တော်ဟာတတာဖြစ်တတ်တာနော်ဆိုတော့အဲ့ persona ကအသက်ဖြစ်သွားတယ်ဆိုတော့အဲ့ persona ကိုထိလိုက်တဲ့နေကောင်ကဘုံဆိုရချမ်းသာပါဆိုတော့ဒါကြီးက technology ကိစ္စမှာဖြစ်သွားတာမောင်မြင့်စောတို့နိုင်ငံမှာလဲ social media ရော technology ရော AI ရောဘုံဆိုလာပေါင်းတဲ့ခါမှာဒီဟာကြီးကနောက်မှအလားလာဖြစ်တော့မှာနောက်မှကျွန်တော်တို့ကလူတစုပြောလို့မရတော့ဘူးအဲ့လူတယောက်တည်းမှာအစစ်စစ်ပြာခွဲပြီးတော့သူတည်းကဘယ်လူကအချိန်အများဆုံးမှာဘယ်ချိန်မှာပတ်စံသုံးပြီးဘာသုံးမှာလဲဆိုတော့ကိုရှိနေဖို့လိုအပ်တဲ့ထဲမှာပါသွားတယ်အဲ့တော့ personal ဆိုတာကိုကျွန်တော်တို့ကလေ့လာရတဲ့ဘွားကိုရောက်လာတာအဲထူးထူးဆန်းဆန်းတော့ကျွန်တော်ပဲပေါ့ပေါ့ချာချာတွေ့တဲ့လူတော့ဒီကျွန်တော်တို့ဘုရားဘာသာမှာလည်းကျွန်တော်ပြောခဲ့တယ်ဘာသာရေးတော့ကျွန်တော်ကျောင်းတွင်သိမှရှိတော့လူကတကောစိတ်တွေအများကြီးဆိုတာလေအမှန်ပဲဗျစိတ်ကအများကြီးနဲ့တော့ပါလေဒီ personal နဲ့ဘယ်လိုဆက်ဆက်တယ်လို့မသိဘူးစိတ်အများကြီးမှာလိုချင်တောင်းတမှုတွေကလည်းအများကြီးရှိလာတယ်เนาะတမန်အပြင်လူတယောက်ကဒီလူကလူဆိုးလို့ပြောတဲ့ခါမှာကျွန်တော်တို့ခွဲပြန်စိတ်ပြာကြည့်တဲ့ခါမှာသူကအချိန်တော်တော်များများမှာသူဆိုးနေတဲ့လူဆိုးလို့ပြောတာဒါနဲ့သူကောင်းတဲ့အခြေအနေရှိတယ်။ဥမာအများလူကဆိုရင်ဆိုမယ်။ကို့မိသားစုပေါ်ခောင်းရင်ကောင်းမယ်။ကို့အမိပေါ်ခောင်းရင်ကောင်းမယ်။အဲကို့ကောင်းတဲ့လူကောင်းရင်ကောင်းမယ်။ဆိုတော့အဲလူကောင်းဆိုတာလည်းအများစုအချိန်မှာအရန်ကောင်းခဲ့ပြီးတော့တချို့နေရာမှာဘယ်လောက်ကြီးကောင်းခဲ့အိမ်ကြရင်တော့တူတူကြီးကြရင်ကြမယ်။အဲဟိုအဲ့ရလူတွေနိုင်စားခြင်းနိုင်စားမယ်။နော်။ဆိုတော့ဒီ personal ကဘာကိုခဲ့လို့လဲ။အဲ့လိုတစ်ခုချင်းခွဲလို့ရတဲ့ဟာကျွန်တော်တရားတော်ထဲမှာလည်းပါပြီးသားဖြစ်တဲ့ခါတိုက်တိုက်ဆိုင်ဆိုင်ဒါလေးကိုကျွန်တော်စူးစမ်းလေးတော့တွေ့ရတာ။နော်။ဆိုတော့ကောင်းပြီဆရာ personal ရရအသက်ပဲလို့ပြောတယ်အဲ personal အသက်ထက်မှာကျွန်တော်ဘာနိုင်တယ်လဲလို့ပြောရင် asset asset ကိုနိုင်ပါ asset ဆိုတာအဲ့မှာရှိတဲ့အသက်ကလေးအဲ asset တခုသာကျွန်တော်တို့ကပြောင်းလဲနိုင်တယ်ဆိုရင် message တခုကသူတို့ထိနေဟတ်ထိမဲ့ message တခုကိုပေးနိုင်မယ်သူတို့ဆိုတာမှာနော်တယောက်ချစ်တယောက်ချင်းဟတ်ထိတာချင်းမတူဘူးနော်သူ့အချိန်သူ့ခါမှာကတ်ဒီဟတ်ထိတာပေးနိုင်တယ်ဆိုရင်အဲ asset ကိုမိအောင်ဖတ်နိုင်တယ်ဆိုရင်
ကျွန်တော်တို့တော့ကကျွန်တော်တို့ဒီဟောင်းပစ္စည်းကသူတက်တုံးเนาะသူတို့နောက်ဆုံး6မိနစ်မချင်းကို service မညံ့မချင်း73သားလိမ့်မယ်လို့ပဲကျွန်တော်ပြောချင်ပါတယ်အဲ့ဒါလေးကိုကျွန်တော်ရှားစေချင်ပါတယ်နော်ဆိုတော့ဒါလေးပဲတွေးပြီးတော့ခဲမိမိတို့ရဲ့လုပ်ငန်းတွေမှာအတီးဒီမှာပွားယူနေပါစေမိမိတို့ဘဝတွတ်တက်တွတ်တက်ကြမှာလဲ SND တစ်ခုဖတ်ပြီးတော့မိမိ event suspend နဲ့ချီကို6လိုင်းနေပါစေလို့ပြောကြနေပဲကျွန်တော်ညီကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်